ဒီညံတွေးခွန်မျှော်မြင်မှုနဲ့တူထင်နိုင်မှုစွမ်းရည်တွေတိုးတက်စေပြီးဘဝတက်လန်အတွက်အထောက်အကူဖြစ်စေမှာမှန်မိမယ်လေဒီနေ့ခေတ်လူငယ်တွေဟာစာဖတ်မှုပိုင်းမှာအရင်ခေတ်တွေတုန်းကထက်အားနည်းနေရလို့နိုင်ငံတော်စိုက်ဆရာဥပ္ပေမြစ်ကပြောကြားလိုက်ပါတယ်ဆရာဖေမြစ်ဟာလူငယ်တွေအတွက်ရည်ရွယ်ပြီးဘဝတိုးတက်မှုအတွက်စာဖတ်ခြင်းဆိုတဲ့ခေါင်းစဉ်နဲ့စာပေဟောပြောပွဲတစ်ခုကိုပြီ
ဆရာဖေးမြင့်ဟာအသက်20နှစ်နဲ့အရွယ်ဆေးကျောင်းသားဘဝမှာကလေးကစာစရေးခဲ့ပြီးနောက်ပိုင်းသူရေးခဲ့တဲ့တက်ကြံအမျိုးအစားစာအုပ်တွေကိုလူငယ်တွေကအထူးပဲကြိုက်နှစ်တရာကြောင့်လက်ဆွဲအဖြစ်အသုံးပြုနေကြပါတယ်အသက်60ကျော်ပြီဖြစ်တဲ့ဆရာဖေးမြင့်ဟာလူငယ်တွေဘဝကိုလွယ်လွယ်နဲ့ရှုံးမပေးဘူးစိတ်ဓာတ်ရည်ရလုံးစော်တဲ့တက်ကြံစာအုပ်တွေပင်ကိုရေးဝတ္ထုတို့တွေဘာသာပြန်ဝတ
ပေါ့နော်အဲရှိတဲ့အနေထားတဲ့အမျိုးမျိုးရှိမှာပေါ့နော်အမျိုးမျိုးရှိတဲ့အထက်ကကိုကဘာကိုယူတယ်လဲပေါ့နော်ဘယ်ဟာရဲ့သွားမမှုခိုင်းတယ်ဒီနေ့ဒီနေ့လည်းပတ်ဝန်းကျင်သူနေခဲ့တဲ့ကြောင်သင်ခဲ့တဲ့ပညာသူပတ်ခဲ့တဲ့စာအုပ်စာရာသူနီးစပ်တဲ့လူကြီးမိဘပေါ့နော်အဲလူတွေဩဝါဒစသဖြင့်ဒါရင်းနဲ့ဆိုင်တာပေါ့ကျွန်တော်အများကြီးခက်ခဲရှိနောက်တစ်ခုကလည်းပဲဝယ်ဖားနေတဲ့လူငယ်တွေအတွက်လည်းပဲဒီအခမဲ့ဆိုပြီးတော့လွယ်တကူဖတ်လို့ရတဲ့စာဖတ်သွင်းလို့ဟာမျိုးတွေကကျွန်တော်နိုင်ငံမှာအရန်ကိုရှားတယ်လေအယူအဆပြောမယ်ဆိုကျွန်တော်တို့လူငယ်တွေကလည်းကစာဖတ်တာအရန်ကိုနည်းတယ်ဆိုတော့ကျွန်တော်တွေ့နေတယ်ကျွန်တော်တောင်းပန်မှာကဘယ်စာဖတ်လဲဆိုတော့အရန်ကိုရှားတယ်နေထားပဲဒီ internet ပေါ်ကဖတ်မယ်ဆိုတာဗျာလေအဲ့လိုဒီဖတ်တယ်လည်းနေထားပြောသိရှိဘူးဗျာရှိရဆိုတာနည်းနည်းလေးပဲရှိရလေစည်းစကားအရန်ကြီးတော့နိုင်ငံကျော်ကဗျာဆရာကြီးကိုလေးအင်းဝကွန်ကြီးကလည်းဒီနေ့ခေတ်လူငယ်တွေနဲ့ပတ်သက်ပြီးခုလိုမှတ်ချက်ပေးခဲ့ပူပါတယ်ဒီနေ့ကလေးတွေဟာ academic မဖြစ်သေးဘူးလို့ကျွန်တော်ထင်တယ်လေသူတို့မှာပြောပြရမယ်လူလည်းမရှိဘူးပြောခွင့်လည်းမရှိဘူးလွတ်လပ်စွာစီရင်ခွင့်လွတ်လပ်စွာပြောကြားခွင့်မပြီးဘူးနည်းနည်းလှုပ်လိုက်ရင်သူတို့ကသဘုံလောက်အောင်တွေ့သူတို့တတ်တာကြသဘုံဆိုကျွန်တော်တော့မဟုတ်ဘူးအဲကလေးတွေက very poor value ပဲအဲ့မင်းသားသားစရာကောင်းတယ်ตกลงจะตุ๊ดได้ตามบ่ดีกว่านี่ genius ขึ้นเด้ดีปาฏิมีย์นี่ดิป่าบาเด้ไอ้ปาฏิมีย์โหปะมันกำลังบ่ตุ๊ดได้นี่จ้ะตุ๊ดได้ขึ้นบ่ตาหูเอ้อล่ะเด้อล่ะนี่ดิต่อเด้ดีนี่กินญมနိုင်ငံมาลุงเหงฤตั่วผัดเสียซุโลอฉิวุฒุฤเนี่ยอเปาะผัดปอเป็นสาวฤตาญาณีบีลุงเหงฤอติปัญญาบหุตุฎะตุ๊ดแตผู้နိုင်ငံတော်ซูยะရဲ့ปั่นบုံမှုအပိုင်းကလည်းတိတ်ကိုအားแหนနေတယ်လို့စာပေလောကသားတွေကဝေဖန်ပြောဆိုနေကြကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ